ဆက်လက်ပြီးတော့မှခုကျွန်တော်တို့လက်ကျတိုင်းနာဖွဲ့တွေကိုဒီကောင်းအောင်ဖြစ်ပါတယ်ဒီညမှာကျွန်တော်လည်းနေမိတိုင်းဆိုင်ကြတာကကျွန်တော်တို့ဒီခက်ခဲကြောင့်ဖြစ်လာတာဖြစ်ပါတယ်ခန်းကြောင့်လည်းဖြစ်နိုင်တန်းနိုင်တော့အချင်းချင်းပြီးတော့ပြောကြားဖို့လည်းကျွန်တော်မေတ္တာရပ်ပါတယ်ခုဆက်လက်ပြီးတော့မှကျွန်တော်တို့ဒီတချင်မျိုးသားစီယုံဒူဥက္ကဋ္ဌဖြစ်တဲ့ဟောဝါဇောလာနော်ဟောဝါဇောလာ
di hawazola di dua bono di hawa kumpo sore ni pibare ka ha chulo ni muse ti tu ni de sa ga do cha bo di zo da pi go ba le カチミ族のフォワゾーラーさんからお話をいただきます。この方は先ほどから話に出ていますピンロン条約に署名をしたカチミ族の代表ドゥワ、カチミ言葉でドゥワと言いますが、これはあの大名とか藩王とかという意味で訳せる言葉です。そのお孫さんだということです。どうぞお願いいたします。 で今被ってらっしゃる帽子は KIA の帽子です。これを60、70年以上、一等身名は、世界標準米で、たばこ売り地ね、ちょうど来ちゃって。 부지미 아동 이리 안에 지도 다인다 이구 모노와 냐냐 주노 디냐 주노 뾰친다가 이당수네 피보라야 진 예 그친 유묘리의 안민고 ပြောပြမှာဖြစ်ပါတယ်ခုနကဒီဂျီပြောသွားတယ်လို့အတူချုံပဲပြောသွားမှာဖြစ်ပါတယ်အဲပြီးတော်စုနဲ့ဖြစ်ပေါ်လာခြင်းရဲ့အကြောင်းဟာနှစ်ချက်ရှိပါတယ်အဲတစ်ချက်ကဒုတိယကဘာရှိဖြစ်စစ်ဂျပန်တော်လန်ရေးမှာခချင်းအမျိုးသားတုံးတောင်းကျော်အရာရှိအရာခံအချက်တတ ပါဝင်တဲ့အမေရိကန်တပ်မ01နဲ့နော်ဒန်ဒေဗီဘရစ်တတ်ဒီဟာ1949年29年မတ်လ29日မှာမန္တလေးပြည်ဦးလွင်ကိုတိမ်ပြီးသားဖြစ်သွားပါပြီနောက်တပတ်ရှိ ရန်ကုန်ကိုတိမ်မှဖြစ်တယ်အဲ့ဒီအချိန်မှာမြို့သားခေါင်းဆောင်ကြီးဟိုချုပ်အောင်ဆန်းဟာညံပညာအမျော်အမြင်ကြီးမားစွာနဲ့29ရက်မတ်လ29ရက်မှာဖက်စစ်ဂျပန်တော်လှန်ရေးဆိုပြီးတော့ရန်ကုန်ကနေမန္တလေးကိုတက်လာခြင်းဖြစ်ပါတယ်အဲ့ဒီကနေဖက်စစ်ဂျပန်တော်လှန်ရေး နေ့ဆိုတာဒီနေ့မတ်လ29ရက်နေ့ဖြစ်ပေါ်လာခြင်းဖြစ်ပါတယ်ကချင်တပ်ဒီဟာအင်အားသုံးတောင်းကျော်ဟာမန္တလေးမင်းမြို့မှာအကုန်လုံးတပ်ဆွဲထားပြီးပါပြီအဲ့ဒါဖြစ်တဲ့ခါကျတော့ဒါဒီမန္တလေးမှာအခြေတကျတပ်ဆွဲထားတဲ့ကချင်တပ်မတော်တွေကိုတိုင်းတွင်နိုင်ဖို့အတွက်ကပင်လုံးဤထောင်စုဆိုတာလိုအပ်လာပါတယ်ဒါနံပါတ်1ချက်ပါ အောက်ပိုင်းမှာကတော့ညီကိုကရင်လူမျိုးတွေဒီဘက်အထက်ပိုင်းမှာကချင်လူမျိုးတွေနဲ့ချင်းလူမျိုးတွေပါဝင်ပြီးတော့ဖြစ်စစ်ဂျပန်ကိုအဲ့ဒါဒီမန္တလေးခုနပြောလို့မန္တလေးမင်းမျိုးမှာတတ်ထိုင်နေတဲ့ကချင်တပ်တွေကိုကန့်သွယ်နိုင်ဖို့အတွက်ကခုနပြောလို့ဤထောင်စုဆိုတာလိုအပ်လာတယ်နံပါတ်1ချက်နံပါတ်2ချက်က
니체 잉글리디하 쥬노루고 룰라이에 삐라 니체 잉글리디 삐로 야라 피데 쥬노루 따이비 야라 무과우 니체 잉글리고 쥬노루 ใกล้ๆเนี่ยแหละเฉยดีโบโจอองซาเนี่ยพี่รอเยโกตรงจิกดีลาพี่รอญี่ปุ่นนี่เนี่ยพอมีดีอังกฤษนี่ก็ตะไหนเนี่ยเฉยอังกฤษก็กบาอนันนังก็ตรุเนี่ยตัดดิซิชงนี่ดิซิชงเนี่ยขาจ้ะรอตรุก็บดุกูกูญีตองเนี่ยเลยสรอเมริกันกูกูญีตองมาเลยอเมริกันกูกูญีตองเนี่ยอเมริกันกูญีตองเนาะอเมริกันก็บาเปล่าเลยแหละ มิ้นดูโง่งาโรสิตัยกูแม่ตะเกียรติสิ่งไหนแค่ดิชิโดอะกูมิ้นดูจุนปิ้วท้าเนี่ยใต้หนีดิอะกงลงโง่ลูตาชินซานาทอดท้าซัวเนี่ยลุลับปิปิลุลับยีปิยามะโอเคเลมัดโคจาเลยอเมริกันตัมดะรูสเบนเนี่ยอิงแลนด์วันที่เจ้าวินสตันชาชิโด ท่านผู้ใหญ่เนี่ยลีเซ่ตะคู่เนี่ยเอบิล่าเซลีเนี่ยมาซาชุบๆไปไอ้นี่เนี่ยซะพี่อเมริกันอ่ะตะวาซิเทพวนล่ะขึ้นน่ะขึ้นเด้เอดาจองจุนโนรุเนี่ยลุละเยตะไม้หาเรโวลูชั่นยะจองยะละเดลุละเยพุอีโวลูชั่นจองยะละเดลุละเยขึ้นเด้ดิอีโวลูชั่นจองลุละเยยะละขึ้นเนี่ยมาจุนโนรุกะฉินเนี่ยแหละคุณน่ะပြောตัวเองอ่ะต้องๆจองจุนโนรุป่าวนตักแก่ขึ้นเด้ တမိုင်းဆိုတာအထောက်အထားမရှိရင်ယုံတန်းစကားပဲယုံတန်းစကားဆိုတာလက်တွေ့မှာလုပ်မဖြစ်ဘူးဒီဟာအင်္ဂလန်စာကြည့်တိုက်ကနေကူးယူလာတဲ့ဘာမာဗစ်ထရီဆိုတာဒါ25ရက်နဲ့1945ရက်နဲ့မှာကချင်တပ်တွေပါဝင်တဲ့မဟာမိတ်တပ်တွေဟာမန္တလေးကိုဝင်သိမ်းပြီးတော့ဝင်လာတဲ့အချိန်မှာ ชูยูวะกะเนี่ยจูโซเนี่ยมัตตันဖြစ်ပါတယ်တရားကိုလူချင်းတဲ့လူရှိလို့ရှိရင်တော့ကေအန်ဟောအနေငယ်ရေးသူတည်တနာအဖွဲ့မှာဆက်တူလို့ရပါတယ်လို့ကြားချင်ပါတယ်ဒါနံပါတ်2အချက်အဲ့ဒါဖြစ်တဲ့ခါကျတော့လွတ်လိုက်ရရပြီလွတ်လိုက်ရတဲ့ခါကျတော့ပင်လုံစာချုပ်ချုပ်ဆိုတာအောင်မယ်တကယ်တမ်းပင်လုံစာချုပ်ချုပ်တယ်ဆိုတာက เฟบรูอารีละ1945年嘛，槟榔山丘初步实现。15年嘛，巴比伦那时候槟榔山丘，1945年，巴比伦那15年嘛，当当地，大英大洋的，比马呢，阿杜门内部，勒马托布彼得，阿波吉诺姆表态，勒马托布彼得。 အဲ့ဒါအကုန်လုံးစပွန်ဆာကအင်္ဂလိပ်အစိုးရဖြစ်ပါတယ်အဲ့ဒါကိုတီးလိုက်တဲ့ဘူချိုအောင်ဆန်းကချက်ချင်းကချင်းပြီကိုတက်လာပါတယ်သူရဲ့နိုင်ငံရေးလောကမှာအင်မတန်ရှားပါးတဲ့အပြုံးနေတဲ့တပ်ပုံရဲ့ခေတ်ပြောရတယ်သူပြောခဲ့တယ်ကျွန်တော်တို့ဟာဖက်ကျွန်တော်တို့ဟာကိုလိုနီဗမာတွေမဟုတ်ပါဘူးခေတ်ပြဗမာတွေဖြစ်ပါပြီမယုံရင်ပေါင်းကြည့်ပါ လို့ပါတောင်ပေါ်မှာအမြောက်ကြီးကြီးထောင်ထားပြီးတော့တောင်အောက်မှာခင်ဗျားတို့တိုင်းရင်းသားတွေလည်းခမင်းစားကြည့်ပါအိတ်ကြည့်ပါရမလားခင်ဗျားတို့တိုင်းရင်းသားတွေလွတ်လိုက်ရင်မယူကျွန်တော်တို့ဟိုပြည်မှာလည်းလွတ်လိုက်ရင်ယူစရာအကြောင်းရှိဘူးအေးဒါကြောင့်အေးအတူပူအမြတ်အတူတူလွတ်လိုက်ရင်ယူရအောင် ကချင်းတကြပမာတကြယူရအောင်ဆိုပြီးပြောခဲ့တဲ့စကားအဲ့ဒါဖြစ်တာပါဗျာပြီးတဲ့ခါကျတော့ကချင်းသူဟာကြီးတွေနဲ့ရှမ်းနေအဲချင်းအဲလူကြီးတွေကအကုန်လုံးအဲ့တော့မှာလာစီယုံတဲ့ခါကျတော့15ရက်နဲ့မှာစာချုပ်ပင်လုံစာချုပ်ဟာမချုပ်ဖြစ်ဘူးဒီမှာလည်းအတူတူမနေဘူးတောင်တန်းဒေသဟာအင်္ဂလိပ်ရဲ့ အဲအုတ်ချုံမအောင်မှာမင်းနေမယ်ဆိုတဲ့ဟာမချုပ်ပြဘူးဘူချုပ်အောင်ဆန်းကိုယုံကြည်အားကုန်လုံးပြီးတော့အဲ့ဒီမှာကျွန်တော်တို့ဖေဗရူအာရီလ12ရက်နေ့မှာကျွန်တော်တို့ကစာချုပ်ချုပ်ဆိုခဲ့ခြင်းဖြစ်တယ်အဲ့ဒီစာချုပ်ချုပ်တဲ့နေရာမှာကချင်သူဟာကြီးများဟာလူသာတဲ့ပို့ပြီးတော့ပါဝင်ခဲ့ကြတယ်ဒါဟာပြည်ထောင်စုကိုအင်မတန်ချစ်တယ်
ไอ้ดาจังปิลุงซาชุสุราเอ้กว่าบ่ลาเข้ขึ้นขึ้นไปเลยเนาะดีเนี่ยดีเฉิงคาน้องซงเปาะบ่มั้ยดีเนี่ยดีเฉิงคามาจมเปลี่ยนจิตุษิญเนเซียซุปะมะตะมะโดฮาตะยินตาดิเยชีเดเนียอะเจโกตะลาพี่รอยิงจันเยสกากะพี่รอยิงจันเยอยู่ขึ้นพี่รออีทองซุ ตามมาดาญัมมานายงานโตสุเรหาโกเพื่อนซีตีจุนอโกจุนอโกโยเคยูจีดิเล่นเนี่ยเยเรหาโกฉีดตองเนี่ยมันเพ็ดจาเนดีเนี่ยตะมะโดว่าอะมะอูละสุยเปียวดุโลเอ้ชุยเล่นเนี่ยก้านหนามะยะโลชิงบุเล่ลึดละเม Di bloody head ni aro cino luwa beni ni ma cino la nai sia cio mi sia cio mi si bu. Teke sui ta nai ngan do u cio ne re lu ji di ye be za tia ne tue de se ka mu bu. Cino lu ke cin di ha di ne ti ta yin ta di pi tau su bu cin mi a nun lu lu di ne ti cino lu su bu e bo ma tui song sui ni cia ya au lu. Yo ne cin pi ba ye. เออตะคู่တော့ရှိတယ်အဲတို့ကနေနဲ့အခုအဲကြံခိုင်ပုံပြင်းရင်းနဲ့ဒီအဲငစက်95တာပါဝင်တဲ့အဖွဲ့ဒီအနေနဲ့အဲခချင်းပြီးကိုဆက်လက်ပြီးတော့ထိုးစစ်စင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ပြောချင်တယ်ရှေ့မှာညာတန်းပြေးလိုက်တဲ့အချိန်အမီးတန်းလန်းနဲ့နောက်လက်ပြေးမဲ့နုံအုပ်တော်မဟုတ်ပါဘူးလို့စာငက်ကလေးတော်မှ มิมิยะอไตอเมงโกลายอกเพชรสีลุยะไตไข่และจีกานยางโกตมะตะเปบีกาเปดีละเวดีเนกะจีนยวาลีเมียอจ่อเพชรสีลุยะไตไข่มะเด้งจิ้งขันยะบีกะจีนพะยาจองชอกเซนเนชอกจองติติ ဖျားထားပနာကြီးအလူအရခံရရပြီဒါနဲ့ပဲအခုသူရခွေးကြီးပေးနေကြတယ်ဒါအမှန်တရားလားလူဆိုတာမလရှိဘူးမလို့ပါဘူးအမှန်တရားနဲ့ဇရှိဖို့ပဲရည်ကြီးပါတယ်ဒီနဲ့ကျွန်တော်တို့ကချင်းဒီအများကြီးကျွန်တော်တို့ပေးဆက်ထားတယ် ဒီနဲ့ကချင်လူတို့ရဲ့တွေးမြေခခရပြီအရင်တော့သူတရားကပါစစ်တုံးကမန္တလေးမေမျိုးကျွန်တော်တို့ကချင်ပြည်ရဲ့တွေးနဲ့လေးထည့်တယ်ဒီနဲ့တခါလဲဒီနဲ့ပြန်တခါကျွန်တော်တို့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီရရှိဖို့အတွက်ကျွန်တော်တို့ကချင်ပြည်သူတွေရဲ့တွေးမြေခခရပြီ ကျောင်းသားအာဇာနည်တွေရဲ့အတွေ့မြေခခရပြီလူခိုင်းအာဇာနည်တွေရဲ့အတွေ့မြေခခရပြီပလောင်တအောင်အာဇာနည်တွေရဲ့အတွေ့မြေခခရပြီဒါပေမဲ့ကျွန်တော်တို့ကပြုံပြုံလေးပါဒါဟာချစ်တော်ဘဝသူတိုင်ရင်သားများပျော်ရွှင်တဲ့ဖက်ဒရယ်ဒီမိုကရေစီလူအခွင့်အရေးရဲ့အပြည့်အဝရရှိတဲ့ democracy ကိုယ်တိုင်ပြတန်းပိုင်ခွင့်ရှိတဲ့ဒီမိုကရေစီရရှိဖို့အတွက်ကျွန်တော်တို့တွင်းနဲ့လမ်းကင်းထားပေးပါလိုက်ပါပြီဆိုရက်ကုံယူမှုပဲကျွန်တော်တို့ဆီမှာရှိပါတယ်ဝန်နေစစ်တပြားတစ်ချက်မှကျွန်တော်တို့မရှိပါဘူးအင်းဒါကြောင့်ချစ်တော်တိုင်းရင်းသားညီကိုမောင်းမရများချီနောင်ချင်းခံထားရတဲ့ပြည်ထောင်စု အလွေသုံးစားခံထားရနေတဲ့ပြည်ထောင်စုဘဝကနေလွတ်မြောက်ပြီးတော့တာယာဝပြောပြီးပန်းပေါင်းဆုံးပွင့်ဖြူတဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်စီဖို့ရောက်ရှိဖို့ရန်အတွက်ဒီကနေ့60ချောင်းချင်းကြိမ်မြောက်ပြည်ထောင်စုနေ့ကစပြီးဆက်လက်တိုက်ပွဲဝင်သွားကြပါလို့ပြောကြားရင်းဤကုန်းချောပါတယ်ခင်ဗျာ ကျွန်တော်ကတော့ဒီနေ့ဒီစုစည်းပါတယ်ချင်းကြောင်းပါလို့ကြောင်းကိုအားလုံးပါပါ